င်္ဂလာပါဖျားဆော်ရဖျားနာဝေကခေါင်းဆောင်မှုတင်တန်းကြောင်းလေတာရှိအပတ်စဉ်နဲ့တင်တန်းစင်ပွားကျင်းပပြုလုပ်တဲ့သတင်းကိုတင်ဆက်သွားပါမယ်တအားပြင်းနယ်နမ်ဆန်ခရိုင်နမ်ဆန်မြို့နယ်ဖျားဆော်ရဖျားနာဝေအိုချိုးရည်နယ်မြေတနေရာမှာတအားတက်မတော်မှခေါင်းဆောင်မှုတင်တန်းကြောင်းအပတ်စဉ်နဲ့တင်တန်းစင်ပွဲအခမ်းအနားကိုဇူလိုင်လ13ရက်နေ့နံနက်9နာရီကနေ12နာရီအထိအောင်မြင်စွာကျင်းပပြုလုပ်ခဲ့ပါတယ်တင်တန်းစင်ပွဲမှာပြည်ဆရာထရနယ်ထိပ်ပန်းခေါင်းဆောင်များဖြစ်ကြတဲ့ဒုတိယဥက္ကဋ္ဌသည့်ဘောချုပ်တာချူကြာဒွဲ့ဖက်ထွေထွေတွင်းရင်မှုသည့်ဘုံမူကြီးတာမ်တမောင်ဒွဲ့ဖက်ထွေထွေတွင်းရင်မှုနှင့်ဒုတိယဘုံမူကြီးတာပန်လာတို့မှတက်ရောက်အမှာစကားပြောကြားခဲ့ပါတယ်။အဲ့ဒီနောက်ကျောင်းတာဝန်ခံဒုဘိုဟုတ်ကြားမှတနှစ်တာကျောင်းကာလအတွင်းဆောင်ရွက်ခဲ့တဲ့လှုပ်ရှားမှုများလေ့လာတင်ကြားခဲ့တဲ့ဘာသာရပ်များနဲ့ကျောင်းသားကျောင်းသူများရဲ့တနှစ်တာအတွင်းတင်ကြပစ္စည်းမှုအခြေအနေများကိုအစည်းအဝေးခံရှင်းလင်းတင်ပြခဲ့ပါတယ်။ထိုကြောင့်စင်ပွဲအခမ်းအနားကိုပြည်ဆရာထရနာဝေဌာနအသီးသီးမှဌာနမှူးအရာရှိရာခံများရဲဘော်ရဲမေများရဲမေရဖများကျောင်းသားကျောင်းသူများစုစုပေါင်း300ဦးဝန်းကျင်တက်ရောက်ခဲ့ကြပါတယ်။အခမ်းအနားမှာပြည်ဆရာထရနာရဲ့ဒုတိယဥက္ကဋ္ဌတဲ့ဘောချုပ်တာချုပ်ကြားကနိုင်ငံရေးအမျိုးသားရေးအုပ်ချုပ်ရေးစီမံခန့်ခွဲမှုပညာရပ်များလေ့လာသင်ယူတက်မြောက်ထားရမှာဖြစ်ကြောင်းအမျိုးသားတော်လှန်ရေးလောက်ကံဆောင်ရွက်ရာမှာမျိုးချစ်စိတ်သက်ပြင်းပြရမယ်စိတ်ကိုနှစ်ပြီးလှုပ်ရမယ်ပေးဆက်ရမယ်အပေါ်ရန်ပဲမျိုးချစ်လှုပ်လို့မရဘူးတအားပြင်းနေရဖို့မဟာလူမျိုးကြီးဝါဒနဲ့အဖိနှိတ်ခံဘဝကလွတ်မြောက်ဖို့ဆိုရင်တာမန်မျိုးချစ်စိတ်နဲ့လှုပ်လို့မရနိုင်ကြောင်းခိုင်မာတဲ့တမ်းမနိမျိုးချစ်စိတ်သက်နဲ့လှုပ်ဆောင်ရမှာဖြစ်ကြောင်းတင်နန်းသူတင်နန်းသားတွေကိုမှာကြားခဲ့ပါတယ်။အဲလိုတော့တမန်တော်လောကဒေသသူနိုင်ငံကြီးတယ်လို့နော်။လူမဆန်တဲ့လူမမိုင်းဂျင်းကုန်တဲ့မင်းပါဂျင်းကုန်ပေါ့။အင်ဂျာအင်ဂျင်ချောင်းပါနေနာမ်ပြအဲလိုတော့သိကြတယ်။ဘဝပရောင်ပြီးနိုင်ငံကြီးတယ်လို့နော်။လက်နောက်ပါအဲလိုတော့ဂျင်းဆော့ပညာဂျင်းဆော့အမဆော့တဲ့အမလို့ဆော့။အဲ့ဒီသူ့ဘူပရိသတ်ကြီးเออสมาสมากันไปอ่ะพี่ได้มาได้ที่มาโหดตริยะก็สมาชาระวังเราไว้แต่ตลอดတင်တန်းကြောင်းကိုတင်တန်းသူတင်တန်းသားစုစုပေါင်း70ဦးတက်ရောက်တင် जा ခဲ့ပြီးကျမ်းမာရေးအခြေအနေကြောင့်85ဦးသာအောင်မြင်ပြီးစီးခဲ့ပါတယ်တင်တန်းကာလအတွင်းထုချွန်သူများကိုစုချင်းမြင့်ခြင်းနဲ့တင်တန်းသူတင်တန်းသားများကိုတင်တန်းတက်ရောက်အောင်မြင်ပြီးစီးကြောင်းမှတ်တမ်းလွှာများပေးအပ်ခဲ့ပါတယ်ဒီကောင်းဆောင်မှုတင်တန်းကြောင်းဟာပြည်ဆရာထရနာဝေအဖွဲ့အစည်းအတွင်းစီမံအုပ်ချုပ်ရေးလုပ်ငန်းရုပ်လုပ်ငန်းများကောင်းမွန်စွာလည်ပတ်စေရန်နဲ့ဌာနအသီးသီးမှဥဆောင်လုပ်ကိုင်နိုင်သူများပေါ်ပေါက်လာစေရန်ရည်ရွယ်ပြီးဖွင့်လှစ်ခဲ့တာဖြစ်ပါတယ်။တင်တန်းကာလမှာ12လသာကြာမြင့်ခဲ့ပြီးစက်တာ3ခုခွဲပြီးတော့ Basic Skill စက်တာ Basic Political Knowledge စက်တာမနိုင်မစက်တာများပို့ချတင်ကြားခဲ့ပါတယ်။ကျောင်းမှာဘာသာရပ်စုစုပေါင်း18ခုတင်ကြားပို့ချခဲ့ပြီးဘာသာရပ်တစ်ခုပြီးတိုင်းအဆိုင်မန့်တစ်ဆောင်စီရေးသားကြပါတယ်။တင်ကြားခဲ့ရတဲ့ဘာသာရပ်တွေကတော့အိုင်ယုံ3စာ English 4 skill Chinese 4 skill Computer skill Human Rights Democracy နဲ့ Leadership and Management Office Management သူတေသနပညာတအားပြင်းတဲ့ဖွဲ့စည်းပုံအခြေခံဥပဒေဘာသာရပ်စစ်ပညာမွမ်းမံခြင်းဘာသာရပ်တွေကိုလေ့လာသင်ကြားခဲ့ကြရပါတယ်။ပြည်ဆရာဖျာနာရီရဲ့ခေါင်းဆောင်မှုတင်တန်းကြောင်းအပတ်စဉ်တစ်ကိုပြီးခဲ့တဲ့2019-2020ခုနှစ်မှာဖွင့်လှစ်နိုင်ခဲ့ပြီးယခုအပတ်စဉ်နှစ်ခေါင်းဆောင်မှုတင်တန်းကြောင်းကို2022ခုနှစ်ဇွန်လမှာဆက်လက်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။တင်တန်းပြီးစီးတဲ့တင်တန်းသူတင်တန်းသားများကိုပြည်ဆရာဖျာနာရီလုပ်ငန်းဌာနအသီးသီးမှတာဝန်ခွဲဝေပေးအပ်သွားမှာဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာကျွန်တော်မိုက်ကမဲခရိုပါတောင်းပြင်းနဲ့ပြည်ဆော်ဝထရနာရီသတင်းနဲ့ပြကြားရေးဌာနရုံးချုပ်ကနေတင်ဆက်ခဲ့တာဖြစ်ပါတယ်